Malaysia နိုင်ငံသို့ တရားမဝင်ရောက်ရှိနေထိုင်နေသည့် မြန်မာနိုင်ငံသားများ နေရပ်ပြန်နိုင်ရန်အတွက် သက်သေခံလက်မှတ် IC ထုတ်ပေးမည်ဖြစ်ကြောင်း Malaysia နိုင်ငံ Kuala Lumpur မြို့တွင်ရှိသည့် မြန်မာသံရုံးက အသိပေးထုတ်ပြန်ထားသည် Malaysia အစိုးရမှ ဖြေလျှော့ပေးနေသည့် 2024 ခုနှစ် မတ်လ 1 ရက်နေ့မှ ဒီဇင်ဘာလ 31 ရက်နေ့အတွင်း Malaysia လူဝင်မှုကြီးကြပ်ရေးရုံးများတွင် နိုင်ငံကူးလက်မှတ် သို့မဟုတ် ပြန်လေယာဉ်လက်မှတ်တို့နှင့် သတ်မှတ်တံကြေး ရင်းဂစ် 500 ပေးဆောင်ကာ 14 ရက်အတွင်း Malaysia နိုင်ငံမှ မြန်မာနိုင်ငံသို့ ပြန်နိုင်ရန် စီစဉ်ပေးရခြင်းဖြစ်ပြီး မြန်မာနိုင်ငံသား စီစစ်မှုမှန်ကန်ပါက ထုတ်ပေးသွားမည်ဖြစ်သည်ဟု ထုတ်ပြန်ထားသည် တနင်္သာရီတိုင်းဒေသကြီး ဒဝယ်ခရိုင် ဒဝယ်မြို့နယ် နည်းပညာတက္ကသိုလ် ဒဝယ် အနီးတပ်ဆွဲထားသည့် အကြမ်းဖက်ဗမာ စစ်ကောင်စီစခန်းကုန်း 2 ခုကို တော်လှန်ရေးတပ်ဖွဲ့ဝင်များမှ ဝင်ရောက်တိုက်ခိုက်ခဲ့ကြောင်း ဗထူးစစ်ကျောင်းမှ တာဝန်ရှိသူတဦးက ပြောသည် ဒဝယ် နည်းပညာတက္ကသိုလ် အနီးရှိ ဘုရားမဲစစ်ဆေးရေးဂိတ်နှင့် တပ်ဆွဲနေထိုင်လျက်ရှိသည့် လုံခြုံရေးကင်းစခန်းများကို ယမန်နေ့ နေ့လယ် 12 နာရီ ဝန်းကျင်ခန့်က ဗထူးတပ်မတော်မှ ဝင်ရောက်တိုက်ခိုက်ခဲ့ပြီး လက်နက်ခဲယမ်းများ သိမ်းဆည်းရမိခဲ့ကြောင်း ထုတ်ပြန်ထားသည် ဗထူးတပ်မတော်မှ သတင်းနှင့် ပြန်ကြားရေးတာဝန်ခံ ရဲဘော်ထက်မြတ်က ကျွန်တော်တို့တိုက်တာကတော့ 2 ခုပေါ့ ဘုရားမဲစစ်ဆေးရေးဂိတ်ရယ် သူတို့နေရာမှာကတော့ စုစုပေါင်းအင်အား အယောက် 20 ကျော်လောက်တော့ရှိတယ်ဟု သိရသည် အဆိုပါတိုက်ခိုက်မှုအတွင်း အာဏာသိမ်းစစ်ကောင်စီဘက်မှ 5 ဦးသေဆုံးခဲ့ပြီး လက်နက် 2 လက်ကျည်ပေါက် 6 ခု 40 မမ ဗုံးသီး 6 လုံး လက်ကိုင်ဖုန်း 2 လုံးနှင့် စကားပြောစက် 1 လုံး သိမ်းဆည်းရမိကြောင်း ရဲဘော်ထက်မြတ်က ဆက်ပြောသည် ထို့အပြင် အာဏာသိမ်းစစ်ကောင်စီလက်အောက်တွင် လုပ်ကိုင်လျက်ရှိသည့် ပြူစောထီး ပြည်သူ့စစ်များနှင့် စစ်ကောင်စီတပ်ဖွဲ့ဝင်များအနေဖြင့် အကြမ်းဖက်ဗမာစစ်တပ်အားစွန့်ခွာပြီး ပြည်သူ့ရင်ခွင်အမြန်ဆုံး ခိုလှုံဝင်ရောက်ကြရန်လည်း ဗထူးစစ်ကျောင်းက ထုတ်ပြန်ချက်တွင် တိုက်တွန်းထားသည် ဖေဖော်ဝါရီလဆန်းပိုင်းမှစ၍ တနင်္သာရီတိုင်းဒေသ ဒဝယ်မြို့နယ်အတွင်း အကြမ်းဖက်ဗမာစစ်ကောင်စီနှင့် တော်လှန်ရေးအင်အားစုအကြား 2 ဖက်တိုက်ပွဲပြင်းထန်နေပြီး အကြမ်းဖက်ဗမာစစ်ကောင်စီဘက်မှ လေကြောင်းတိုက်ခိုက်မှုများနှင့် လက်နက်ကြီးရမ်းသမ်းပစ်ခတ်မှုများကို ဆက်တိုက်ဆိုသလို တနင်္သာရီတိုင်း သရက်ချောင်းမြို့နယ်ရှိ ခမရ 403 နှင့် ခမရ 404 တပ်ရင်းတို့ကို ဒရုန်းလက်နက်ကြီးများဖြင့် တိုက်ခိုက်မှု အကြမ်းဖက်ဗမာစစ်ကောင်စီတပ်သား 6 ဦးသေဆုံးခဲ့ကြောင်း ဒဝယ်ခရိုင် အမှတ် 2 တပ်ရင်းမှ တာဝန်ရှိသူတဦးကပြောသည် တရဲချောင်းမြို့နယ်ရှိ အကြမ်းဖက်စစ်တပ်၏ ခမရ 403 ခမရ 404 တပ်ရင်းများကို ပြည်သူ့ကာကွယ်ရေးတပ်မတော် ဒဝယ်ခရိုင် အမှတ် 2 တပ်ရင်းတို့ ပူးပေါင်း၍ 60 မမ လက်နက်ကြီး 6 လုံးဖြင့် ပစ်ခတ်ခဲ့ရာ အကြမ်းဖက်စစ်ကောင်စီတပ်သား 6 ဦးသေဆုံးပြီး 9 ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရသည် အရာရှိရိပ်သာဗဟိုကင်းနှဲစားပိုဆောင်တွေကို ထိပါတယ် ထိခိုက်ပျက်စီးမှုကတော့ တိတိကျကျအတည်ပြုလို့မရပါဘူး ဟု ဒဝယ်ခရိုင် အမှတ် 2 တပ်ရင်းမှ တာဝန်ရှိသူတဦးက ထားခရိုင် အမှတ် 2 တပ်ရင်း၏ ဒရုန်းတပ်ဖွဲ့ဖြစ်သော မဟာမိတ်တပ်ဖွဲ့များနှင့် ပူးပေါင်း၍ အကြမ်းဖက်ဗမာစစ်ကောင်စီ၏ ဝင်းဝစခန်းကုန်းကို ဗုံးသီးများဖြင့် အဆက်မပြတ်ဗုံးကျဲချတိုက်ခိုက်ခဲ့ကြောင်း ယင်းတိုက်ခိုက်မှုအတွင်း အကြမ်းဖက်စစ်ကောင်စီတပ်သားများ ထိခိုက်ဒဏ်ရာရရှိမှုများပြားကြောင်းသိရသည် ဒဝယ်ခရိုင် အမှတ် 2 တပ်ရင်းအနေဖြင့် အကြမ်းဖက်စစ်ကောင်စီတပ်သားများ အခြေစိုက်ရာစခန်းများကို အဆက်မပြတ်တိုက်ခိုက်မှုများတိုးမြင့်လုပ်ဆောင်သွားမည်ဖြစ်ပြီး အကြမ်းဖက်စစ်ကောင်စီအနေဖြင့် မည်သည့်နေရာမှ လုံခြုံမှုမရှိအောင်ဆောင်ရွက်သွားမည်ဖြစ်ကြောင်းသိရှိရသည် ဖေဖော်ဝါရီ 29 ရက်နေ့ ထုတ်ပြန်ချက်အရ မြန်မာနိုင်ငံတစ်ဝှမ်းလုံးမှာ စစ်အာဏာသိမ်းမှုကာလ 1124 ရက်အတွင်း ပြည်သူ 4603 ဦးအထိ အကြမ်းဖက်တပ်ဖြတ်ခံခဲ့ရကြောင်းသိရပါတယ် ပြန်လည်လွတ်မြောက်လာသူကတော့ 6048 ဦးဖြစ်ပါတယ် အာဏာသိမ်းစစ်အုပ်စုရဲ့ အကြမ်းဖက်တပ်ဖြတ်မှုကြောင့် ရန်ကုန်မြို့မှာ ကျဆုံးသူအများဆုံးရှိခဲ့တာပါ မွန်ပြည်နယ်မှာတော့ ကျဆုံးသူ 92 ဦးအထိရှိလာခဲ့ပြီး ဖမ်းဆီးခံရသူ 800 ကျော်ရှိပြီဖြစ်ကာ ပြီးခဲ့တဲ့ရက်မှာတော့ 200 ကျော်ပြန်လည်လွတ်မြောက်လာခဲ့ပြီဖြစ်ပါတယ် နွေဦးတော်လှန်ရေးကာလအတွင်းပေါက်ဖွားလာတဲ့ မွန်ပြည်ဖက်ဒရယ်ကောင်စီရဲ့ ဒုတိယကြိမ်ညီလာခံကို လွတ်မြောက်နယ်မြေတနေရာမှာ ဖေဖော်ဝါရီ 28 ရက်နေ့က စတင်ကျင်းပတယ်လို့သိရပါတယ် ဒီညီလာခံမှာ တစ်နှစ်တာလုပ်ငန်းစဉ်တင်ပြတာ သုံးသပ်တာနဲ့ ရှေ့လုပ်ငန်းစဉ်တွေချမှတ်သွားဖို့ မွန်ပြည်ဖက်ဒရယ်ကောင်စီအဖွဲ့ဝင်တွေနဲ့ မွန်ပြည်အတွင်းအခြေစိုက်တဲ့ တော်လှန်ရေးအင်အားစုတွေ မွန်ပြည်ဖက်ဒရယ်အရေးမှာ ပူးပေါင်းပါဝင်ခွင့်ရှိဖို့ ရည်ရွယ်ထားတာပါ ဒါ့အပြင် မွန်ပြည်ဖက်ဒရယ်ကောင်စီရဲ့ နိုင်ငံရေးရည်မှန်းချက် နိုင်ငံရေးလမ်းပြမြေပုံတွေကို စုပေါင်းခေါင်းဆောင်မှုနဲ့ ဆက်လက်အကောင်အထည်ဖော်ဖို့ ပြည်သူလူထုတွေအနေနဲ့ မွန်ပြည်ဖက်ဒရယ်ကောင်စီအကြောင်း ပိုမိုသိရှိလာနိုင်ဖို့နဲ့ မွန်ပြည်အတွင်းကိုယ်ပိုင်ပြဌာန်းခွင့်နဲ့ အမျိုးသားတန်းတူရေးဆိုင်ရာကိစ္စရပ်တွေကို ဆုံးဖြတ်ချက်ချမှတ်ဖို့ရှိနေပါတယ်尼拉干带要铺，蒙地内切表南个耶多兰耶阿苏瑞，但因那人那干多兰耶阿苏瑞，内乌多兰耶苏佩瑞内，卢努耶佩西瑞过来配加他喇叭。蒙地派对公司不帮上月一高密地片，三点佩西改变，那场那山东库内生的娃伊嘛表露的，不他妈在尼拉干比，比那派对有那地一片，对古表开喇叭，不他妈在尼拉干嘛蒙地派对公司耶，南个耶移民这对，南个耶两边米崩那度。 ဖွဲ့စည်းပုံကိုအတည်ပြုနိုင်ခဲ့ပြီးတော်လှန်ရေးကာလကြားကာလမှာကျင့်သုံးဖို့အာဏာသိမ်းအုပ်ချုပ်ခဲ့တဲ့စစ်အုပ်စုက 3 ရက်ဖြစ်တဲ့တရားစီရင်ရေးနဲ့အုပ်ချုပ်ရေးအစီအမံတွေကိုလည်းချမှတ်နိုင်ခဲ့ပါတယ်။မွန်ပြည်ဖက်ဒရယ်ကောင်စီရဲ့ မွန်ပြည်အခြေပြုလက်နက်ကိုင်တပ်အဖြစ်မွန်ပြည်တော်လှန်ရေးတပ်ကိုတည်ထောင်ထားပြီးအမျိုးသားညီညွတ်ရေးအစိုးရမှလည်းဝန်ကြီး3 ဦးနဲ့ကိုယ်စားလှယ်3 ဦးအဖြစ်ပါဝင်နေပါတယ်။ မွန်ပြည်နယ်တထုံမြို့နယ်မိုးကောင်းကျေးရွာမှာဖောက်ခွဲဖျက်ဆီးခံရတာကြောင့်ပြိုကျပျက်စီးသွားတဲ့မိုးကောင်းတံတားကိုမြေဖို့ပြီးပြန်လည်ဖြတ်တန်းသွားခွင့်ပြုလိုက်ပြီလို့ဒေသခံတွေနဲ့ခရီးသွားတွေရဲ့ပြောပြချက်အရသိရပါတယ်။ ရန်ကုန်မော်လမြိုင်ကားလမ်းပေါ်မှာရှိတဲ့မိုးကောင်းတံတားဟာမနေ့ဖေဖော်ဝါရီ 2 ရက်နေ့မနက် 1:00 နာရီအချိန်ခန့်မှာဖောက်ခွဲဖျက်ဆီးခံရတာကြောင့်တံတားတစ်စင်းလုံးပြိုကျပျက်စီးခဲ့တာပါ။အဲဒီနောက်အကြမ်းဖက်ဗမာစစ်ကောင်စီခန့်မွန်ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းအမိန့်နဲ့ရွှေတန်းလွင်ကုမ္ပဏီကပြိုကျပျက်စီးသွားခဲ့တဲ့မိုးကောင်းတံတားကိုချက်ချင်းမြေဖို့ပြီးမနေ့ညဦးပိုင်းမှာဖျက်တန်းသွားခွင့်ပေးအပ်ခဲ့တာပါ။ ဒေသခံတွေရဲ့ပြောပြချက်အရလမ်းတစ်ချမ်းမြေဖို့ပြီးဖျက်တန်းသွားခွင့်ပြုလိုက်တဲ့မိုးကောင်းတံတားကိုယာယီဘေလီတံတားထိုးဖို့ပြင်ဆင်နေပြီးအကြမ်းဖက်ဗမာစစ်ကောင်စီဘက်ကလည်းလုံခြုံရေးယူထားတယ်လို့သိရပါတယ်။ မိုးကောင်းတံတားဖောက်ခွဲခံရတဲ့ဖြစ်စဉ်အတွင်းနေအိမ်နှလုံးဈေးဆိုင်က 2 ခန်းထိခိုက်ပျက်စီးခဲ့သလိုအရပ်သားပြည်သူတဦးလည်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ မိုးကောင်းတံတားဖောက်ခွဲခံရပြီးနောက်မွန်ပြည်နယ်ရဲ့မြို့နယ်အများစုမှာ 73 စီရွေအလူရက်ဝယ်ယူမှုတွေကြောင့်စီပြက်လက်မှုတွေဖြစ်ပေါ်ခဲ့ပါတယ်။ မိုးကောင်းတံတားဟာတထုံနဲ့ဘီလင်းမြို့နယ်ကိုဆက်သွယ်ထားတဲ့လမ်းပိုင်းမှာတည်ရှိပြီးကုန်သွယ်ရေးအတွက်အချက်ချကြတဲ့တံတားတစ်စင်းလည်းဖြစ်ပါတယ်။ လိုင်ဘွဲမြို့အခြေစိုက်အကြမ်းဖက်ဗမာစစ်ကောင်စီ၏ ခြေလျင်တပ်ရင်းခလာရ 2 8 3 3 8 3 9 တို့ပတ်ပတ်လည်တွင်ဖေဖော်ဝါရီလနောက်ဆုံးပတ်မှစ၍မိုင်းများထောင်ထားပြီးထို့သို့ကာကွယ်မှုပြုလုပ်နေရခြင်းမှာနယ်ခြားစောင့်တပ်က KNU လက်အောက်ခံကရင်အမျိုးသားလူမျိုးရေးတပ်မတော်တပ်များနှင့်ပူးပေါင်းကာအကြမ်းဖက်ဗမာစစ်ကောင်စီအားတိုက်ခိုက်မည်ဟုသောတပ်တွင်းပြန့်နှံ့နေခြင်းကြောင့်ဖြစ်သည်ဟုတပ်တွင်းနီးစပ်သူဒေသခံတဦးကပြောသည် ကရင်ပြည်နယ်လှိုင်းဘွဲမြို့နယ်တွင်ကရင်တပ်မတော်နှင့်နယ်ခြားစောင့်တပ်တို့ပူးပေါင်း၍အကြမ်းဖက်ဗမာစစ်ကောင်စီကိုတိုက်ခိုက်မည်ဟုသတင်းများကြောင့်လှိုင်းဘွဲမြို့ရှိအကြမ်းဖက်ဗမာစစ်ကောင်စီတပ်ရင်းများစခန်းပတ်ပတ်လည်တွင်မိုင်းများထောင်ထားကြောင်းတပ်တွင်းနီးစပ်သည့်သတင်းအရင်းမြစ်မှသိရသည်။နယ်ခြားစောင့်တပ်ဘက်ကအကြမ်းဖက်ဗမာစစ်ကောင်စီနှင့်ပူးတွဲလုံခြုံရေးယူထားသည့်နေရာများကိုရုပ်သိမ်း၍နယ်ခြားစောင့်တပ်အခြေစိုက်သည့်စခန်းနေရာများတွင်သာပြန်လည်တာဝန်ထမ်းဆောင်စေသလို အကြမ်းဖက်ဗမာစစ်ကောင်စီဘက်ကလည်းဖမ်းအမျိုးအတွင်းအပြင်တွင်လုံခြုံရေးတင်းကျပ်မှုယခင်ကထက်ပိုမိုလုပ်ဆောင်လာကြောင်း ဒေသခံများကပြောသည်တထဲမှာသတင်းကြားတာတော့နယ်ခြားစောင့်တပ်များကအကြမ်းဖက်ဗမာစစ်ကောင်စီလက်အောက်မှခွဲထွက်၍ပြည်ရင်းငြိမ်းချမ်းရေးလှုပ်ဆောင်သွားမည်ဟုပြီးခဲ့သည့်ဇန်နဝါရီလပိုင်းကပြည်သူလူထုထံအသိပေးပြောဆိုခဲ့ပြီးနောက်အကြမ်းဖက်ဗမာစစ်ကောင်စီဘက်ကနယ်ခြားစောင့်တပ်နှင့်တွားရောက်ဆွေးနွေးမှုများရှိခဲ့တော်လဲပြည်လည်မှုမရရှိသေးပေ အလားတူပြီးခဲ့သည့်ဖေဖော်ဝါရီလတတိယအပတ်ကလည်းဖားအံမြို့နယ်နောင်လုံကျေးရွာဇွဲကပင်တောင်ကြားလမ်းပိုင်းနှင့်ထီလုံရွာစစ်ဆေးရေးဂိတ်နေရာများတွင်နေကြားစောင့်တပ်ဖွဲ့ဝင်များဖြတ်တန်းသွားလာသည့်နှင့်ပတ်သက်၍စစ်ဆေးရေးဂိတ်ရှိအကြမ်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်များနှင့်အငြင်းပွားစရာဖြစ်ခဲ့ပြီးမြို့ရင်းတိုက်ပွဲစတင်လာတော့မည်ကောလာဟာလာများပုံမူပြန့်နှံ့နေကြောင်းဒေသတွင်းသတင်းရင်းမြစ်များမှသိရသည် လူရောအိမ်မွေးတိရစ္ဆာန်မှာသွားလာခြင်းမပြုရန်နှင့်တစုံတရာဖြစ်ပွားပါကအင်းတို့တာဝန်မယူကြောင်းသက်ဆိုင်ရာအုပ်ချုပ်ရေးမှူးရာအိမ်မှူးများမှတဆင့်သတိပေးထားသည်ဟုလည်း မိုင်းတွေလိုက်ထောင် 3-4 ရက်လောက်ရှိပြီးစိတ်တွေနွားတွေကြောင်းရင်သူတို့နေရာမှာမိုင်းထောင်ထားလို့မလာဖို့မှာတယ် Lion Duro down with you, Mure, Ocho ye mune, ya a murega, the Simbiora, Duro dayin shide, Katia Lamabo, Kalaya, Nise Shitayina, Saibio yone, Ninachin Saima, and ye shidi, my shidi, so be, Saibone ye tare, who, Limewem you can lap your di.